ရတော့ကျွန်တော်တို့ဘောနော်ဒီနေ့ရတော့ကျွန်တော်အလုပ်ပရက်မှာကျွန်တော်ကုန်တိုက်တစ်ခုကိုသွားနေတာဗောနော်အဲ့ကုန်တိုက်ကိုကျွန်တော်ရောက်ပြီဆိုရင်လိုက်ပြပေးပါမယ်လိုတက်ကုန်တိုက်ထဲမှာဘာရှိလဲဆိုတော့ကျွန်တော်လိုက်ပြပေးပါမယ်ဧရတော့လိုတက်เนาะကျွန်တော်ဒီ shopping mall ကြီးကိုလာလဲတာပါဒီထဲမှာဘာတွေရှိလဲဆိုတာကိုကျွန်တော်လိုက်ပြပေးပါမယ်လိုက်ပါကြည့်ကြပေးပါဦးပေါ်တော့ပြန်တက်နေအောင်နော်လိုတက်စီပေါ်တက်ပါတော့တော့ကျွန်တော်ကုန်တက်လေးရောက်ပြီဆိုတော့ဒီကုန်တက်သေးရနေရာလေးကိုလိုက်ပြပေးပါမယ်ဒါတွေကတော့ဘာရောင်းလဲတော့မသိဘူးပေါ့နော်ဝင်ရောက်ဆက်ဆူကြည့်ပါဦးမယ်ဟောဘယ်နဲ့ဆိုင်ပေါ့နော်တောင်းကျော်နှစ်တောင်းကျော်ပဲရှိတယ်မြန်မာငွေနဲ့သိန်းဝန်းကျင်တန်လေးပေါ့နော်ตรงเซยเสียรอซาซาเลยเนาะแปดตองจอนี่ရှိมั้ยดีอะกูก็တော့ကျွန်တော်ไลฟ์ပြနေရတာပတရားမျိုးတွေมาပဲဗောเนาะ Lotus ရဲ့ကုန်တက်ထဲမှာဗောเนาะဒီထဲမှာတော့ကျွန်တော်တို့ဒီ key ตั้วတာ ड़ी accessory ကျွန်တော်တို့ဒီဗောเนาะတနက်ဒီအများကြီးအဆုံးရှိပါတယ်အများကြီးမှာအများကြီးရှိပါတယ်။ကစားစရာပစ္စည်းတွေ၊အာကစားနဲ့ပတ်သက်တဲ့ပစ္စည်းတွေ၊ကော်ဖီရှိုက်တာရှိနေတယ်။အာကစားနဲ့ပတ်သက်တဲ့ဟာတွေပေါ့နော်။ခီးသွားရင်ကတ်မှသုံးတဲ့ဟာတွေရှိပဲ။စပော့နဲ့ပတ်သက်တဲ့ဟာတွေ၊ဆက်ဆရီရှိမယ်။တော်လေးကိုတော်လေးကိုစုံပါတယ်။ကျွန်တော်ရှိနေရလိုက်ပြပေးအောင်မယ်။ကျွန်တော်ကြိုက်တဲ့နေရာကိုရောက်ပါပြီ။စပိန်လေးခရီးစပိန်နေရော။တော့ကျွန်တော်ရဲ့ favorite နေရာပေါ့နော်ကျွန်တော်အကြိုက်ဆုံးနေရာလေးကိုရောက်လာပါပြီ။ဒီငါးနေရာလေးကိုကျွန်တော်အပိုင်းနှစ်နေနဲ့ပြပြပါမယ်။ skate park တွေရှိမယ်။အဓိကတော့ကျွန်တော်စပိန်ကိုသွားရောက်လေးလာပါမယ်။အတော့ငါရုပ်ပိုက်တယ်စီးနှုံတော့မကတ်ထားသေးဘူးကြီးရကြီးပေါ့ဒီလိုဆိုရမစိုးဘာတော့ခလေရပတ်စိုးall line it ပန်းရောင်နဲ့ကောင်ဆိုရင်ကိုသိန်း7000ဝန်းကျင်ရုပ်ပိုက်က1000ကျော်ဝန်းကျင်1000ဝန်းကျင်သိန်း20အပပကဲနောက်တော့ဝယ်မယ်လောဆိုတော့ဒီကောင်လေးကတော့နည်းနည်းလေးသွားကြတယ်ဝန်းဝေးတရားနဲ့လုံးကြည့်ရယ်ငါတော့လည်းခွင့်နေရဆိုဒီကောင်တော့ခောက်ပြီးသွားလို့ရတယ်8500 8500စီရမသိပါဘူးငါတော့ခူရဒီကောင်လည်းမစိုးဘူးဒီဘေးဟိုပိုက်ဒီကောင်လေးရရတော့ဒီမှာနော်6900 စီးနှုံးချိုင်းစီးနှုံးတွေ့ဖြစ်နေစီရီယယ်နံပါတ်စင်တီမီတာရေးထားတယ်နော်ဒီရှိမှာလားလေ Oh my godတောင်းနဲ့ထောင်းနဲ့ငါရပါတောင်းနဲ့ထောင်းနဲ့ငါရတော့စီမီထောင်းတော့ဒီကောင်လေးအမျိုးအစားစုလေးဘယ်လိုလဲဆက်ဆက်ရီ
တဲ့အကုန်ရှိတယ်ဆိုစပိန်နဲ့ပတ်သက်တဲ့ဆက်စပ်ရေးဒီမှာအကုန်ရှိတယ်ပေါ့နော်ချင်းကြီးအကုန်ရှိတယ်ပေါ့နော်ဒီမှာရေးတံပူးတွေအုတ်ထုတ်တွေနော်နောက်ဆုံးပူးကြီးတွေဆက်ရှိရဆိုတော့ပြည်ရတော့အစ်စ်ဆိုတော့များတယ်ပေါ့နော်6သိန်းကျော်အနည်းဆုံး6သိန်းကျော်ပေါ့နော်မြန်မာငွေလောက်နေဆိုကြမှာပေါ့ဒီမှာကျွန်တော်ထပ်ပြီးတော့စပိန်ထပ်ပြပေးပါအောင်မယ်မြန်မာပြည်မှာဆိုရင်ဒီလိုအမျိုးအစားတွေကတော့3သိန်းကျော်လောက်တော့ရောင်းပါပေါ့နော်စကန်ဟန်ပေါ့နော်ဂျပန်စကန်ဟန်ဆိုရင်ကျွန်တော်ထင်တယ်ဒီကောင်တွေကတော့နော်ဘတ်6,000-9,000တွေရေးပဲဖြစ်ပါပါစီရတော့မြည်တာတော့ဖိရှာမတွေ့ရအောင်ဟုတ်ပါတယ်6,800ဆိုးပါအစ်ဆိုတော့ဆိုးပြောင်းနော်ဘရန်ကြီးကတော့ဒူးနိုင်ငံကထိုင်ဝမ်ထုတ်တယ်ဖြစ်ပေါ်များပါတယ်ကောလတီကတော့မိုက်တော့နော်အရင်အမြင့်ကြီးတွေဘိန်းအရင်အမြင့်ကြီးတွေတော့မဟုတ်ဘူးညကျွန်တော်ကြည့်ရတာရှော့ဘားတွေပါကြည့်ရတယ်နော်အမြင့်မိုက်တော့မိုက်ပါလေဟိုဘက်မှာချက်ကြည့်ရမယ်ဒီထုပ်ပိုက်ကြီးရှိရဲ့ချွတ်ကြီးရှိရဲ့အောက်ကစားလို့စီးရဲ့စပော့နော်စပော့ကြီးရှိလေရှိရလကိုင်းရှိရဲအမတ်ရှိရနော်ဟိုတူရှိဒါလေးတော့သဘောကျပါတယ်သဘောကျတယ်မကောင်းလို့ဆန်တဲ့သိန်းကျော်လူငယ် friend ရောရ friend ရောကိုပါလေကိုပါလေဟောလေဒါရရနော်ကိုသိန်းကျော်လေးပေါ့နော်ဒီကောင်လေးကတော့ဝယ်မယ်ဆိုရင်ဝယ်ဖို့အတွက်ရွေးချယ်တဲ့နဲ့စိတ်နှုတ်စင်တယ်ပေါ့နော်6,800-5,000ဒီဘိန်းဆိုရင်5သိန်းကြပါလေဒီထဲရဆိုရင်ဒီကောင်လေးပေါ့နော်4,4004သိန်းကျော်ကြပါလေဆိုးတော့မဆိုးနော်ဆိုးတော့မဆိုး4သိန်း4,000ပေါ့နော်အတူစင်းနေသူကတော့မစိုးဘူးလို့ပြောအောင်ပါနော်ဒီမှာကျွန်တော်စပိန်ကြီးကတော့အစ်စ်တွေဆိုတော့ဈေးကြီးကတော့အနည်းဆုံး6,000-9,000 6,000-9,000လောက်သုံးမှစပိန်ရုပ်ပတ်တစီကောင်းကောင်းရအောင်ပါနော်နောက်ပါမျိုးကြီးရှိပေးကြကျေးဇူးများကြီးတပိုင်းနောက်ထပ်အကြောင်းအရာတွေကိုကြည့်အောင်ကျွန်တော် channel လေးကိုလည်း subscribe တွေတိုးပေးထားကြပါနောက်ထပ်အကြောင်းအရာတွေမှာလည်းကျွန်တော်ပူပူဆဲဆဲရစာတွေထိုင်းနိုင်ငံအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးပါမယ်ကျွန်တော်ဂျေဆာပါမျိုး channel ကိုကြီးရှိပေးကြတာကျေးဇူးများကြီးတပိုင်းနောက်ထပ် video မှာပြန်တွေ့အောင်